တောင်တမန်အင်းကို300ဒီအလှပြန်လဲဖော်ထုတ်ပြီးတရားကြီးနဲ့တောင်တမန်အလှကိုထိန်းသိမ်းနိုင်ရင်ပိုကောင်းမယ်လို့ဒေသခံတွေကပြောဆိုလိုက်ပါတယ်။ငြိမ်းမိုးတော်သတင်းပေးပို့ထားပါတယ်ခင်ဗျာ။ဆယ်စုနှစ်တစ်ခုကျော်ကြာအောင်ရေဝင်ထွက်ပေါက်တွေပိတ်ပြီးငါးမွေးမြူရေးအတွက်ရေအမြဲဖြည့်ထားတဲ့တောင်တမန်အင်းကိုရေဝင်ရေထွက်ပေါက်တွေပြန်ဖွင့်ပြီးတောင်တမန်အင်းရဲ့300ဒီအလှကိုပြန်လဲဖော်ထုတ်သွားဖို့ရှိနေပါတယ်။အခုလို300ဒီအလှကိုပြန်လဲဖော်ထုတ်ဖို့အတွက်တော့စ조사လုပ်ဆောင်ဖို့လိုမယ်လို့ဒေသခံတဦးကပြောပါတယ်။ရေရှိတာတစ်မျိုးလာတယ်ရေမရှိတာလည်းတစ်မျိုးလာတယ်။အဲ့ဒါကိုတို့ပေါ့လေဆရာတို့အနေနဲ့ကောင်းမဲ့ဥစ္စာမျိုးကိုကျွန်တော်တို့အနေအထားမျိုးနဲ့တော့လင့်နေ။လာတာတော့တို့ပေါ့ရေလည်းနည်းနည်းချင်းချင်းရှိပေါ့။တရားကြီးလည်းတက်တက်ရက်ရက်နဲ့ပတ်ဝန်းကျင်လည်းဒါနဲ့တော်တော်များအင်းကြီးတာယာလက်ပတ်ဖို့လည်းလုပ်ရင်တော့ပို့ပြီးတော့ပို့ကောင်းမယ်လို့ကျွန်တော်တို့အနေနဲ့ယူဆပါတယ်။တောင်သမန်းနဲ့ဥပိန်တရာအလှတွေကို300ဒီအလှပြန်လဲဖော်ထုတ်မယ်ဆိုရင်မန်လေးမျိုးကတပ်ပုံပညာရှင်တချို့ကလည်းထောက်ခံကြပါတယ်။တောင်သမန်းဆိုတာကတော့เนาะအခု300ဒီနဲ့ပတ်သက်ပြီးတော့ပြန်အလှတွေဖော်မယ်ဆိုရင်တော့ကျွန်တော်တို့တော့ကျေနပ်တာပေါ့เนาะ။ဘာလို့လဲကျွန်တော်တို့ဓာတ်ပုံဆရာတွေဒီအထူးသဖြင့်အထက်မှန်ပါပြီးဓာတ်ပုံဆရာတွေကတောင်သမန်းဓာတ်ပုံဆရာတွေရဲ့အသေးနှလုံးပဲ။တောင်သမန်အင်းကိုရေဝင်ရေလဲမလုပ်ပဲရေအသေးပိတ်ပြီးငါးမွေးမြူရေးကန်သဘောမျိုးလုပ်ခဲ့တာကြောင့်တရားတိုင်တွေဆွေးမြေ့ပျက်စီးမှုတွေရှိခဲ့တယ်လို့အင်းရည်ညဉ့်ဉန်းနာတွေလည်းဖြစ်ပေါ်ခဲ့ပါတယ်။ကျွန်တော်ငြိမ်းမိုးအောင်ပါ